ျွန်တော်နာမည်ကတော့ TV Crab ပါဒီနေ့မှာတော့ကျွန်တော် Bro တို့သချင်းလေးတစ်ခုလောက်ပြပေးပါမှာဒီ guitar တစ်ခုလေးပါဟိုရေးကြီးနေတော့ကျွန်တော်ဟိုဘက်အင်ကိုကြည့်တော့လေအဲ့ guitar ဟိုတွေ့လို့ကျွန်တော်ကဒီတပတ်ဒီတော့မှာပေါ့โอเคซะเลยอ่ะคือเราเบเบ้เล่อ่ะเลยสุดีโลเวลุท้ายทะชิงกองๆเนี่ยตะคู่อย่างป่ะကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်တွေ့ပါမယ် bye bye